အမေရိကန်နိုင်ငံလိုနီးပညာခေတ်မီတဲ့နိုင်ငံကြီးမှာလျှက်စစ်မီးတွေရုတ်တရက်ပြတ်သွားပြီဆိုရင်ဘသူလက်ချက်လို့ထင်လဲရုရှားဟက်ကာတွေလားအကြမ်းဖက်သမားတွေလားဒါမှမဟုတ်မုန်တိုင်းကြီးတွေကြောင့်လားတကယ်တရခံအစ်စ်ကဒီဟက်ကာတွေထက်ပိုကြောက်စရာကောင်းပါတယ်အဖြေကတော့ဒီရှင့်လေးတွေဖြစ်ပါတယ်အမေရိကန်နိုင်ငံရဲ့မီးပြတ်မှုစုစုပေါင်း10%ကနေ20%လောက်ဟာဒီအကောင်သေးသေးလေးတွေရဲ့လက်ချက်ဖြစ်ပါတယ်သူတို့ကမီးကြိုးတွေကိုဘာလို့ဖျက်ဆီးကြတာလဲအဓိကအကြောင်းရင်းကတော့ရှင့်တွေရဲ့သွားကအမြဲရှည်ထွက်နေတာကြောင့်ပါသွားမရှည်အောင်လို့မီးကြိုးတွေကိုတကိုင်းမှတ်ပြီးကိုက်ဖြတ်ရင်းနဲ့ရှော့ခတ်ဖြစ်ကုန်တာပါတချို့ကြတော့လဲမီးကြိုးတစ်ချောင်းနဲ့တစ်ချောင်းကိုခုန်ကူးရင်းကျိုးနှစ်ချောင်းကြားမှာလျက်ကူးပစ္စည်းဖြစ်သွားရှာတာပေါ့ဒီပြဿနာကဘလောက်တောင်ဆိုးဝါးလဲဆိုရင်လုံခြုံရေးပညာရှင်တွေကြားမှာစိုက်ပါစကွိုင်ရဲ့ဝမ်းဆိုတဲ့ဝေါ်ဟာရတောင်ပေါ်လာပါတယ်ကမ္ဘာအတော်ဆုံးဟက်ကတွေတိုက်ခိုက်လို့မီးပြတ်တာထက်ရှင့်တွေကြိုက်လို့မီးပြတ်တဲ့အချိန်ရေးတွက်ကပိုများနေလို့ပါပဲအမေရိကန်လျှက်စစ်ကွန်ရက်အတွက်တော့နံပါတ်1ရန်သူတော်ကြီးပေါ့ဒါကြောင့်တင်တာအမေရိကန်မှာနေလို့မီးပြတ်သွားခဲ့ရင်လျှက်စစ်ရုံးကိုအပြစ်မတင်ခင်အရင်ဆုံးဓာတ်တိုင်ပေါ်မှာရှင်းတကောင်ကောင်များရှိနေမလားလို့အရင်မောကြည့်လိုက်ပါဗီဒီယိုလေးကိုသဘောကျရင် like နဲ့ share လုပ်ဖို့မမေ့နဲ့နော်